Hello ဒီဗီဒီယိုလေးကတော့ Valentine Day မှာပေါ့နော်ကျွန်တော်တကယ်ချင်းနေမိုးဟင်းကားချက်စားပြီးတော့လက်ဆောင်တွေလဲကြတဲ့ vlog လေးကိုရိုက်ထားဖြစ်လို့အဆုံးထိဆက်ကြည့်ရကြပါအောင်ချောင်းနေရောချောင်းလာခွက်လေးနဲ့ချစ်စရာလေး Okay ချစ်စရာလေးရောနောက်တစ်နေ့ပါရှင်ညတော့မူသွားလို့ဘာမှမလုပ်နိုင်အရင်ဆုံးကတော့ဒီမြန်မာဆိုင်နေအများကြီးရှိရဲ့တာကာတာနိုဘာဘာဆိုရဲဒီ station မှာပေါ့နော်မှတ်တိုင်မှာမြန်မာစားတွေအရင်သွားဝယ်ပါမယ်ဟင်းချက်ဖို့လိုတဲ့ပစ္စည်းတွေပေါ့တိုကျိုမှာလည်းမြန်မာတန်းရှိပေမဲ့ထိုင်ဝမ်လိုတော့အရင်အများကြီးတော့မဟုတ်ဘူးပေါ့နော်အဲ့ဒါမြန်မာစားလုံးတွေစားတွေ့နေရပါပြီဒါတော့ရှောင်းအမြဲဝင်နေကြ MMF ဆိုတဲ့နေရာလေးပေါ့နော်အဲ့မှာဆိုအစုံရှိရဲ့မြန်မာရဲ့ငပိအစုံလည်းရှိတယ်ဒီမှာကျုံအကုန်လုံးမြန်မာစားတောက်တယ်တလားတစ်ခါလောက်တော့လာဝယ်ဖြစ်တယ်မြန်မာစားလေးချက်ချင်လို့ရှင်လေဒီကတော့မွေးငါချက်စားမယ်ဆိုလိုရာလေးဝယ်မယ်ပေါ့နော်ဒီမှာပဲကြော်တောင်ရှိသေးရဲ့မွေးငါနှစ်ချောက်ထဲမှာဆိုရင်ဒီရွှေကြီးဆိုတာကိုသဘောကျရပေါ့နော်အဲ့မဲ့ဒီတစ်ခေါက်တော့ရွှေကြီးစားများနေလို့မိလေးဆန်ဆိုတဲ့စိတ်ပြောင်းပြီးတော့ဝယ်ခဲ့ပါတယ်မြန်မာရဲ့မွေးငါ6ဘတ်မွေးငါ6လားအဲ့ရအစားရှိရယ်ဈေးဝယ်လို့ပြီးပါပြီပြန်มาတော့မင်းအခုတော့တငယ်ချင်းတွေအတွက် Valentine Day လက်ဆောင် chocolate လေးပါဝင်ဝယ်လိုက်တယ်နှစ်ယောက်ဆိုနှစ်ဘူးပေါ့တော့ဒါတော့နောက်တစ်ရက်ဝယ်ထားတဲ့ပြီးတော့တငယ်ချင်းသွားပါပြီတော့ချက်စားမယ်ပန်းနေရောပန်းလေး chocolate တွေတော့ပဲသွားနေပါလိမ့်မယ်11時46分မြို့ဆိုင်ဝင်လာဖို့ကောင်းတယ်ကြည့်အောင် Welcome to Camari အော်ရပါတယ်သူ့ရောက်ပြီဆိုမွေးငါချက်စားဖို့စတင်ပြင်ဆင်ကြရတယ်ပေါ့နော်ဒီရဲ့ပစ္စည်းတွေနဲ့ချက်မယ်ပဲပြုတ်တောင်ပါသေးရဲ့ပဲပြုတ်စားကြတော့သူ့ပြောတယ်ရေတွေများနေပါတယ်ဆိုတော့သူကမများဘူးနဲ့မထဲလိုက်တာမွေးငါကျဲသွားပါတယ်ရှင်ဒါပေမဲ့လည်းနည်းနည်းကြချက်လိုက်တော့လေနည်းနည်းပေါ့ပေမဲ့ထက်ဟိုစားရပါထက်တော့တော်ဖြစ်သွားတယ်မုတ်ဖက်ကိုမွေးမုတ်ဖက်ကိုရေစိမ့်နေပဲကြော်ရေနန်းပင်းရေပင်စိမ့်လေးပါတဲ့စားတမယာတီးရေ yes မကြီးဟင်းရေဟိုဦးပဲဦးနဲ့ရှယ်ပဲမဟွာလေးလည်းပါမပြောဘူးလေးလည်းပါပါတယ်ရှင်ဒီမိလေးဆန်ဆိုရမွေးငါဒုတ်လေးရလေးငပြောဘူးပါတော့တော်တော်လေးကောင်းတယ်ရှော့ငပြောဘူးကြိုက်လို့တခြားလူတွေလည်းနိုင်ငံခြားနေဝယ်စားကြည့်ခြင်းဒီထုတ်လေးကိုဝယ်စားကြည့်ပါလို့အောင်မဖတ်ပါရှင်ရှယ်ပဲလေရတော့မယ်ခင်းလေရတော့မယ်စားတော့မယ် finally ဒီရရှယ်အပါပြီဟင်းဘဲဦးကတော့မလောက်မပါဖြစ်သွားတယ်ဒါမုတ်ဖတ်ဒါထည့်စားမှာအရွက်တွေဒါပင်စိမ်းလေးပါထည့်စားကြည့်ဖို့ပြီးရင်နန်းပင်တမ်းမြတင်းရုပ်တီးပဲကြော်ဆုံးပါပဲရှင် so good tomorrow Valentine Day ကတော့ဘယ်လိုဖွင့်ရမှာတော့ cute စီလေးဆက်ရလေးဟောငါဆက်လေးကြည့်အောင်ကြောင်လာတော့မှာကြည့်ရတယ်okay နောက်tomorrow ရဲ့ background ပြင်ဆင်မှုကျမတို့လာကြော်လို့တော့မရဘူးစင်ကြယ်တွေပဲမဲ့နော်တွဲရတဲ့ romantic ဆန်နဲ့ okay ဒါလေးဒါအဘလုံးမှာဒီဟာတဲ့အဲ့လိုလေးပန်းကိုထောင်မို့တက်တစ်ခုရှာလာရင်ကောင်းမယ်ယောဂပြခင်းပေးရမှာမဟုတ်ရတယ်အေးဟုတ်တယ်လာတယ်အေးဟုတ်တယ်ဂျပန်မာနေရာလေးတစ်ခါတလေဒီကျန်ပေမဲ့ဒီလိုမျိုးတငယ်ချင်းတွေနဲ့ပဲရက်ဆိုရင်တွေ့ပြီးတော့စားချင်တာလေးလှုပ်စားပြီးရင်မော်နော်စကားလေးပြောအဲ့ဒီ feeling လေးအရန်ပြုံကောင်းတယ်ဗောဒီလို Valentine Day တို့ Christmas တို့ဆိုရင်မိဘနဲ့ဝင်းနေတစ်ခါလေးအထီးကျန်ပေမဲ့လည်းတငယ်ချင်းတွေနဲ့ဖြတ်သန်းရတဲ့အချိန်ကအရန်ကိုကောင်းပါတယ်ဒီနေ့ Valentine ကတော့ကြောင်လေးနဲ့ဖြတ်သန်းရတာပါရှင်ခါဝိုက်ရှိရနော်cute စီဟာလေးစီရောနာရိုက်ကြမယ်
ညဘက်စားတော့တော်မရိုင်းနိုင်တော့ဒါတော့နောက်တစ်နေ့ပေါ့နော်ကော်ဖီတော့တောက်ကြတာရှောင်းမနေ့ကမွေးငါချက်လို့ပင်မဝိုင်းဆိုတော့ဒီနေ့တော့သူတို့ဟင်းချက်မဲ့အလှဲ့ပေါ့နော်သူတို့ချက်ဖို့အကျိတ်နဲ့ပြင်ဆင်တဲ့အချိန်မှာတော့ကျမတော့အိပ်ပြီးတော့စောင့်နေပါတယ်ဗီဒီယိုလေးကိုဆုံးထိကြည့်ပေးလို့ကျေးဇူးပါနောက်ထပ်ဗီဒီယိုလည်းအများကြီးတင်ပါမို့ရှုံးရဲ့ channel လေး subscribe လေးလည်းလုပ်ပေးကြပါအောင်အားလုံးပဲ happy valentine ပါ bye bye ရှေ့ဖြစ်နေပါတယ်စားတော့မပြေ